ကျွန်တော်တို့ရဲ့97 day channel ကနေပြန်လဲကြိုဆိုပါတယ်မိဘပြည်သူများသိတဲ့အတိုင်းပဲကျွန်တော်တို့ရဲ့ channel ဟာနေ့စဉ်မုန်ဟင်္ခသတင်းတွေအမြဲတင်ဆက်ပေးနေတာမူဝင်ကြည့်မိကြတဲ့အမှန်တရားဘက်တော်သားမိဘပြည်သူများအနေနဲ့ဝမ်းမြောက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့တင်ဆက်နေတဲ့သတင်းတွေကအမှန်တကယ်မီဒီယာတွေပေါ်ကိုတက်လာတဲ့သတင်းတွေဖြစ်တာမူတက်တေခိုင်မာကြည့်ကျင်နေဆိုရင် Facebook မှာလာကြည့်နိုင်ပါတယ်ဒီနေ့ရရှိထားတဲ့ပွဲတွေကမနေ့ကတော့မများပေမဲ့မဆိုးပါဘူးခင်ဗျာ။ယနေ့ညမုံဟင်ခါ3ရက်17လ2023မကွေးတိုင်းမြိုင်မြို့နယ်ကန်နီပြူစောတိစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီလက်အောက်ခံပြူစောတိ၈ဦးသေဆုံးခဲ့ကြောင်းမြိုင်မကဖတ်ထံမှသိရသည်။ယမန်နေ့နိုဝင်ဘာလ2ရက်နနက်5နာရီခန့်မှစတင်၍မြိုင်မြို့နယ်ကန်နီကျေးရွာရှိမြို့စဉ်ဘန်ကာ3ခုကိုအဓိကပြစ်မှတ်ထားက RPG 40မမလက်နက်ငယ်များဖြင့်ရွာခြေထိချင်းကပ်ပြီးစစ်ကြောင်း3ကြောင်းဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာအပြန်အလှန်ပစ်ခတ်တိုက်ပွဲတနာ ਈ ခွဲခန့်ကြမြင့်ခဲ့ပြီးအကြမ်းဖက်စစ်သားပြူစောတိ10ဦးသေဆုံးက15ဦးခန့်ဒဏ်ရာရှိခဲ့ကြောင်းသိရသည်ယင်းအကြမ်းဖက်စစ်ကောင်စီတပ်စခန်းကို RPG 40မမလက်နက်ငယ်များဖြင့်တိုက်ခိုက်ခဲ့သည့်အပြင်နောက်တန်းမှနေ၍60မမလက်နက်ကြီးဖြင့်ဖြစ်ကူပေးတိုက်ခိုက်ခဲ့ကြောင်းရွာအဆက်ရှိပြူစောတိနေအိမ်၃လုံးကိုလည်းမိရှုဖြစ်စည်းနိုင်ခဲ့ကပြူစောတိ၂ဦးအရှင်ဖမ်းမိခဲ့ကြောင်းသိရသည်မကွေးတိုင်းပေါ့မြို့နယ်တွင်အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုတိုက်ခိုက်ခဲ့ရာဒုစစ်ကြောင်းမှုအပါအဝင်30ဦးသေဆုံးပြီးစစ်သားလေးဦးမှာချောင်းရည်မျိုးပါသေဆုံးခဲ့ကြောင်းပြည်သူ12ဦးကိုတပ်ဖြတ်ခဲ့ပြီးဒဆခံ၃ဆဲ့ကျော်ကိုလည်းဖမ်းဆီးထားသည်ထမ်းမိစစ်သားကဝန်ခံထွက်ဆိုထားကြောင်းမြိုင်ဘက်ကခမထုတ်ပြန်သည့်အော်တိုဘာလ30ရက်နနက်9နာရီမိနစ်40ခန့်ကပေါ့မြို့နယ်ကန်တစ်ကျေးရွာသို့ရောက်ရှိနေသောစစ်ကြောင်းကိုမိုင်းပွိုင်4ပွိုင်မိုင်း20တလုံးခန့်ဖြင့်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သားအများအပြားထိခိုက်ဒဏ်ရာရရှိပြီးကန်တစ်ကျေးရွာမှဖလန်ကိုင်းနယ်မြေရဲစခန်းသို့နွားလဲများဖြင့်တယ်ဆောင်သွားကြောင်းသိရသည့်အော်တိုဘာလ31ရက်နနက်9နာရီမှည7နာရီမိနစ်20အထိအကြမ်းဖက်စစ်သားများအခြေချနေထိုင်သောဖလန်ကိုင်းနယ်မြေရဲစခန်းကိုရော့ကတ်ဆက်တလုံးအင်နာကာဘုံသည်အလုံး140ကျော်ကျဲချတိုက်ခိုက်ခဲ့ကြောင်းသိရသည်နိုဝင်ဘာလ1ရက်နေ့တွင်ဖလန်ကိုင်းနယ်မြေရဲစခန်းမှထွက်လာမိအကြမ်းဖက်စစ်သားများကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များမှပိတ်ဆို့ထားပြီးစောင့်ဆိုင်ခဲ့ရာနနက်တနာရီ48မိနစ်တွင်မကြီးကုန်းကျေးရွာဘက်သို့ထွက်လာခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့များမှပြစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သားများအထိနာပြီးရှေ့သို့ဆက်မတိုးရဲဘဲစခန်းတွင်သို့ပြန်လည်ဝင်ရောက်သွားသည်ဟုဆိုသည့်ယနေ့နိုဝင်ဘာလ2ရက်နနက်3နာရီ15မိနစ်ခန့်တွင်ဖလန်ကိုင်းကျေးရွာမှတစ်ကြီးတော်ထန်းပေါက်ကုန်းဂွေးကြီးရိုကန်တာကုန်းကျေးရွာဘက်သို့ထန်းစင်ပေါင်းများစွာထွက်လာသောအကြမ်းဖက်စစ်ကြောင်းကိုပြစ်ကွင်းနေရာကောင်းမှစောင့်ကြိုပြီးပြစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သားကိုဦးထက်မင်းနဲ့တေဆုံးပြီး9ဦးခန့်ဒဏ်ရာရရှိခဲ့ကြောင်းသိရသည့်မကွေးတိုင်းကန့်ကုန်းမြို့ရှိမင်းရွာရဲစခန်းသိမ်းတိုက်ပွဲတွင်စစ်ကောင်စီဘက်မှ20ဦးထက်မင်းနဲ့တေဆုံးပြီး30ဦးအရှင်ဖမ်းမိထားကတနက်မျိုးစုံအလက်20ကျော်တင်းစီနိုင်ခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များကပြောသည်ထမ်းမိထားသူ10ဦးတွင်ပြူစောတိနှင့်ရဲတပ်ဖွဲ့ဝင်များလည်းပါဝင်သည့်တေဆုံးသူများတွင်ဒုရဲအုပ်အေးမင်းစိုးစိုးသူပါဝင်သည့်ထို့ပြင်စစ်ကောင်စီတပ်ဖွဲ့ဝင်ခု9ဦးသည်တနက်နေ့အတူထွက်ပြေးသွား၍ယင်းတို့ခု9ဦးကိုလိုက်လံရှာဖွေနေကြောင်းလဲပြည်သူ့ကာကွယ်ရေးရဲဘော်တအူးကပြောသည့်60မမစိန်ပြောင်းတလက်နှင့်ဂျမတစ်ခုတနက်အလက်20ကျော်တင်းယူနိုင်ခဲ့သည်ဟုသိရသည့်မင်းရွာရဲစခန်းကိုနနက်9နာရီခန့်တွင်အပိတက်သိမ်းယူနိုင်ပြီးမိရှုဖြစ်စည်းလိုက်ကြောင်းသိရသည်စစ်ကောင်စီကဂံကုန်မြို့ပေါ်မှနေ၍လက်နက်ကြီးများဖြင့်ပစ်ခတ်နေစေဖြစ်ကြောင်းကာကွယ်ရေးဘော်များကပြောသည်ထို့ပြင်ယနေ့ညနေတွင်ဂံကုန်မြို့ရှိတောင်ခင်ရန်ရဲစခန်းကိုတိုက်ခိုက်ခံရမည်ကိုစိုးရိမ်နေသည့်စစ်ကောင်စီတပ်ကစခန်းအားကာကွယ်ရန်ပြူစောတိများအားလုံခြုံရေးယူခိုင်းထားကြောင်းလဲဒေသခံများထံမှသိရသည့်မင်းရွာရဲစခန်းကိုUG ကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံတရင်များဖြစ်သောတရင်အမှတ်တရင်9တရင်10တရင်12တရင်14နှစ်တရင်19များ ABSDF နှင့်
ရဲကြီးဘက်ကဖမားပူးပေါင်းတိုက်ခိုက်ခဲ့ကြောင်းသိရသည်ကလေးကန့်ဂေါ်လမ်းမပေါ်စစ်ကောင်စီစခန်းများကိုတော်လှန်ရေးတပ်ဖွဲ့များကယနေ့မနက်ပိုင်းတွင်ကြပြိုင်နက်ဝင်ရောက်တိုက်ခဲ့ခြင်းဖြစ်သည်ကလေးမြို့တောင်ဘက်ရှိစစ်စခန်းအချို့ကိုလည်းကာကွယ်ရေးတပ်များကသိမ်းပိုက်ခဲ့သည်စကိုင်းတိုင်းရွှေဘုံမြို့ပေါ်မှာကင်းပုံဝတ်တဲ့စစ်ကောင်စီတပ်သားတွေကိုနှစ်ရက်ဆက်တိုက်တိုက်ခိုက်ခဲ့ရာစစ်သားနှစ်ဦးသေဆုံးပြီး၅ဦးဒဏ်ရာရရှိခဲ့တယ်လို့ရွှေဘုံခရိုင်မှ23တပ်ရင်းစီကသိရပါတယ်။နိုဝင်ဘာ1ရက်ည7နာရီကျော်မှာရွှေဘုံမြို့ကားကြီးကွင်းမှာကင်းပုံဝတ်နေကြတဲ့စစ်ကောင်စီတပ်သားတွေကိုပေ20အကွာကနေလက်ပစ်ဘုံနှလုံးပစ်သွင်းပြီးနောက်လက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်သားနှစ်ဦးတေဆုံးခဲ့တာလို့ဆိုပါရယ်ဒါအပြင်နိုဝင်ဘာ2ရက်မနက်7နာရီလောက်မှလဲရွှေဘုံမြို့အမှတ်9ရက်ကွက်ရှိစိုက်ပျိုးရေးရုံးကိုအိမ်စည်းကားနှစ်စီးဆိုင်ကယ်3စီးနဲ့လာတဲ့စစ်ကောင်စီတပ်သားတွေကရုံးပေးပတ်လည်မှာကင်းပုံးဝနေကြချင်းလက်ပြမိုင်း3လုံးပစ်သွင်းလိုက်ရာရုံးအနောက်ဖက်ရှိကင်းပုံးဝစစ်သားတွေရဲ့နေရာကိုကျရောက်ခဲ့တာကြောင့်3ဦးဒဏ်ရာရရှိခဲ့တယ်လို့ဗိုလ်ရန်ကြီးကစက်ပြောပါရယ်တိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်သားတွေကလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့ရာအမှတ်9ရက်ကွက်ကလူနေအိမ်ချို့ကိုကြီထိမှန်ခဲ့ပေမဲ့လူတွေထိခိုက်တော့မရှိခဲ့ဘူးလို့ဆိုပါတယ်ဒီတိုက်ခိုက်မှုကိုတော့ရွှေဘိုခရိုင်မှ23တပ်ရင်းတပ်ခွဲနောင်ရိုးအာမီရွှေဘိုကြားကြီးပျောက်ကြားတပ်ဖွဲ့ Revolution Soldier ရှိမကတိုက်နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တိုက်နယ်လေးရွေးရှားမိုင်းတပ်ဖွဲ့တာနောရခပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ဒီကနေ့နိုဝင်ဘာ3ရက်စုစုပေါင်းမိုဟင်္ဂါ44ပွဲဖြစ်ပါတယ်ခင်ဗျာ။စားလို့ကောင်းမကောင်းပန်းလေးတွေပွတ်မပွင့်လဲအောက်ကကုန်းမတ်မှာဆွေးနွေးပေးကြပါဦးနော်။မိုဟင်္ဂါထွက်တိုးစေဖို့အတွက်ကျွန်တော်တို့ရဲ့97 Day Facebook Page မှာလည်းလာရောက်လူတန်းနိုင်ပါတယ်။နောက်နေ့မှပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ။အခုလိုကြည့်ရှုပေးခဲ့ကြတဲ့အတွက်မိဘပြည်သူများအားလုံးကိုကျေးဇူးအထူးတင်ပါတယ်ခင်ဗျာမိဘပြည်သူများအားလုံးဘေးကင်းရန်ရှင်းကြပါစေ